Voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာနရေဒီယို NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ13.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေအခုချိန်ကစပြီးရေဒီယို NUG စီစဉ်နေပြီးဓာတ်ရိုက်အတံလွတ်ပေးနေပါပြီမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘီဆာနာရှင်ဘီရုကနီကင်ဝေပြီဘေးကင်းလုံခြုံကျမ်းမာကြပါစေလို့ရေဒီယိုအယူဂျီအဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်ဒီကနေ့2024ခုနှစ်ဇွန်လ23ရက်နေ့ရေဒီယိုအယူဂျီရဲ့မနက်ပိုင်းစီစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ရှင်ပထမဆုံးအနေနဲ့ရေဒီယိုအယူဂျီရဲ့စစ်ရေးသတင်းကောက်နှုတ်ချက်ကိုလူဦးနိုင်မှဖက်ချန်းတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဇွန်လ23ရက်နေ့မနက်ခင်းမှတင်ပြပေးမယ်ရေဒီယိုအယူဂျီစစ်ရေးသတင်းများကိုဖက်ချားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့လူဦးနိုင်ပါအခုပထမဆုံးတစ်ပုတ်အနေနဲ့ပခုတ်ကူခရိုင်တက်ရင်နှစ်မုံမှန်တင်တန်းစင်ပွဲကျင်းပပြုလုပ်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသပခုတ်ကူခရိုင်အမှတ်1တက်ရင်အပတ်စဉ်1မုံမှန်တင်တန်းစင်ပွဲကိုဇွန်လ27ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။တင်တန်းစင်ပွဲအခမ်းအနားကိုခရိုင်ကုတ်ကဲရေးမှုနဲ့တက်ရင်တာဝန်ရှိသူအသီးသီးကတက်ရောက်အမှားစကားပြောကြားခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်စနစ်ကျတပ်ပုံကျပြီးပြည်သူလူထုကိုလောက်လောက်လာလာကာကွယ်နိုင်တဲ့ပြည်သူချစ်တဲ့ပြည်သူလူထုကိုအစဉ်ရှိရှုတဲ့တက်ဖြစ်အောင်တက်သားတအူးချင်းမှသည်အရာရှိအရာခံအစဉ်စဉ်အားလုံးစူးစမ်းဆောင်ရွက်သွားကြဖို့နဲ့တော်လိုင်းမပြီးမချင်းပြည်သူလူထုနဲ့တိုင်းပြည်အတွက်ဆက်လက်တိုက်ပွဲဝင်ကြဖို့အထူးမှားကြားခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ဆလဘီတင်ငန်းကိုယူသေးတော်လဲလူကိုမယူသေးနိုင်ဟုလွယ်မောဒေတာမှာရှိတဲ့ယဟန်တန်ကာများကိုပြည်သူစစ်ကပြောဆိုချိန်ချောက်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ဇွန်လ27ရက်နေ့မှာစစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်များဟာရရွာများအားအစည်းအဝေးခေါ်ယူပြီးတော့ဒေသခံများအားရွာအပြင်သို့ထွက်ခွင့်မပြုကြောင်းချိန်ချောက်ပြောဆိုခဲ့တဲ့အပြင်ပင်အွန်းရွာတကြီးကိုလည်းရိုင်းနှံနှိပ်စက်မှုပြုလုပ်ခဲ့တယ်လို့ PNL ကသတင်းထုတ်ပြန်ထားပါတယ်။ရွာသူရွာသားများအနေဖြင့်ရွာအပြင်ထွက်ပါကတော်လန်ဤတပ်ဖွဲ့များဟုတက်မှတ်ကပြစ်ခတ်မယ်လို့စစ်ကောင်စီနဲ့ PNU ပြည်သူစစ်ကအစည်းအဝေးမှာချင်းချောက်ပြောဆိုခဲ့တယ်လို့သိရပါတယ်။ရဟန်းတန်ကာတော်များအနေဖြင့်လည်းတတိထားသွာလာစင်ကျင်ကြရန်နဲ့နောင်တွင်ရဟန်းတန်ကာများကိုပါစစ်ဆေးမီဖြစ်ပြီးတော့အစစ်ဆေးမခံပါက PNU ရဲဘော်များအမမဟုတ်တင်ငန်းကိုယူသေးတော်လဲလူကိုမယူသေးနိုင်ဟုလွယ်မောဒေတာရှိရဟန်းတန်ကာများကိုပြည်သူစစ်ကပြောဆိုချင်းချောက်သွားခဲ့တယ်လို့သိရပါတယ်။ဇွန်လ22ရက်နေ့မှာလဲစီဆိုင်မြို့နယ်တပတ်ကျေးရွာအုပ်စုနောင်စကားကျေးရွာအနီးမှာစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်များကအင်အား300ခန့်ဖြင့်စစ်ကြောင်းထိုးလာခြင်းကြောင့်မနက်7နာရီမှညနေ4နာရီအထိတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီကလက်နက်ကြီးများရန်တမ်းပစ်ခတ်ခြင်း၊ဒရုန်းများဖြင့်ဗုံးကြဲတိုက်ခိုက်ခြင်းကြောင့်တပတ်ချောင်းအနီးမှာရှိတဲ့ကျေးရွာမှပြည်သူများမှရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့သိရပါတယ်။တပတ်ချောင်းအနောက်ဘက်ကမ်းမှာရှိတဲ့ရွှေတကူဖျားကိုလည်းစစ်ကောင်စီကဒုတိယအကြိမ်လက်နက်ကြီးများဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်စီဆိုင်မြို့နယ်လွေမောတောင်ဒေသမှာတိုက်ပွဲများဆက်လက်ဖြစ်ပွားခြင်းမရှိပေမဲ့စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံ PNU ပြည်သူ့စစ်များကလက်နက်ကြီးများဖြင့်တစ်ဖက်သက်ရန်တမ်းပစ်ခတ်မှုပြုလုပ်ခဲ့ကြောင်းဖော်ပြထားပါတယ်။စစ်ကောင်စီနဲ့ PNU ပြည်သူ့စစ်ကလွေမောတောင်ဒေသမှာကျေးရွာအတွင်းနေထိုင်ခြင်းလက်နက်ကြီးများဖြင့်တောင်ရအတွင်းသို့ရန်တမ်းပစ်ခတ်ခြင်းပြည်သူများအားရွာပြင်ထွက်ခွင့်မပြုခြင်းများကြောင့်ကလေးငယ်များစာသင်ခွင့်ဆုံးရှုံးနေတဲ့အပြင်ဒေသခံပြည်သူများလည်းတောင်ရလုပ်ငန်းကိုလုပ်ကိုင်နိုင်ခြင်းမရှိကြောင်းထုတ်ပြန်ထားတယ်လို့သိရပါတယ်ခင်ဗျာ။
ဆလဘီစေကောင်စီတပ်ဖွဲ့မှအထက်ပိန့်ပစ်ရွာသူဒရုန်းဖြင့်တိုက်ခိုက်ခြင်းကြောင့်ရွာဖုံးကြီးကျောင်းဆောင်ပျက်စီးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။တအောင်ပြည်တပ်မှနှစ်စစ်ဒေသမိုးခုတ်မြို့နယ်အထက်ပိန့်ပစ်ရွာသူစေကောင်စီတပ်ဖွဲ့မှဒရုန်းဖြင့်တိုက်ခိုက်ရာရွာဖုံးတော်ကြီးကျောင်းဆောင်ထိခိုက်ပျက်စီးခဲ့ကြောင်း TNL ကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ22ရက်နေ့ညနေ3နာရီခွဲအချိန်မှာအောက်ပိန့်ပစ်ရွာမှာတက်ဆွေးထားတဲ့စေကောင်စီစစ်ကြောင်းဟာအထက်ပိန့်ပစ်ရွာသူဒရုန်းဖြင့်တိုက်ခိုက်ခြင်းပြုလုပ်ခဲ့တယ်လို့သိရပါတယ်။ထိုတိုက်ခိုက်မှုအတွင်လူဒုထိခိုက်မှုမရှိပေမဲ့လည်းကြေးရွာတဲသူဘုံသီးကြရောက်ပောက်ကွဲမှုကြောင့်ပြည်သူများစိုးရိမ်ထိတ်လန့်နေကြတယ်လို့ဖော်ပြထားပါတယ်။ဒါအပြင်နေ့လယ်7နာရီခွဲဝန်းကျင်မှာလည်းစစ်ကောင်စီတပ်ဟာမိုင်းတိုင်အမှတ်9မှတအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNLA တရှိရာသို့ထိုးစစ်ဆင်လာပြီးတော့မိုင်းတိုင်အမှတ်9အောက်ပိန်းပြင်းနဲ့အထက်ပိန်းပြင်းရွာကြားမှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဆလဘီမန်းချောင်းစေအနီးကစစ်ကောင်စီကင်းဂိတ်စခန်းကိုတိုက်ခိုက်ခဲ့ရမှာ20ဦးသေဆုံးခဲ့ပြီးတော့လက်နက်တချို့သိမ်းဆီးရရှိတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ငဖဲမြို့မန်းချောင်းစေအနီးကျောင်းကုန်းရွာဟောင်းရှိစစ်ကောင်စီရဲ့ကပ္ပစာ14ကင်းဂိတ်စခန်းကိုတွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်20ဦးသေဆုံးခဲ့ပြီးတော့လက်နက်တချို့သိမ်းဆီးရရှိခဲ့တယ်လို့ AR ပြည်သူကာကွယ်ရေးတပ်မတော်စစ်ကြောင်းAPDF ကထုတ်ပြန်ထားပါတယ်။ဇွန်လ22ရက်နေ့မနက်9နာရီခွဲကမှ AR ပြည်သူ့ကာကွယ်ရေးတပ်မတော်စစ်ကြောင်း APDF နဲ့ချင်းကာကွယ်ရေးတပ်အစု CDF အစုပူးပေါင်းစစ်ကြောင်းကအဆိုပါကပ္ပစ14ကင်းဂိတ်စခန်းကိုတွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။နှစ်နာရီခန့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီလေးရင်ကင်းကြောင်မှုနဲ့လက်နက်ကြီးပစ်ကူဇက်တိုက်ပစ်ခတ်ခဲ့တာကြောင့်မဟာမိတ်ပူးပေါင်းစစ်ကြောင်းမှရဲဘော်များအထူးခိုက်မရှိပြန်လည်ဆုတ်ခွာခဲ့တယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်20ဦးသေဆုံးခဲ့ပြီးတော့အပြင်ထံဒဏ်ရာရသူများလည်းရှိခဲ့ကာစစ်သုံးပစ္စည်းအချို့ကပါတင်းစီရရှိခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဆက်လက်ပြီးလေတူမြို့နယ်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးဖြစ်ခဲ့မှုကြောင့်ပြည်သူတို့ဦးတည်ဆုံးပြီးတော့နေအိမ်သုံးလုံးပျက်စီးခဲ့တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ကရင်အမျိုးသားအစည်းအရုံး KNU တက်မဟာ3ခလွယ်လီထူခရိုင်လေတူမြို့နယ်အတွင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အယက်သားပြည်သူတို့ဦးတည်ဆုံးခဲ့ပြီးတော့ပြည်သူလူထုပိုင်းနေအိမ်သုံးလုံးပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ဇွန်လ20ရက်နေ့ညနေ 4:45 မိနစ်မှာစစ်ကောင်စီရဲ့ခမရ339တက်ရင်မှပစ်ခတ်ခဲ့တဲ့120မမလက်နက်ကြီးတစ်လုံးဟာပေါကုံချေးရွာအနောက်ပိုင်းရွာထိပ်မှာရောက်ပောက်ခွဲခဲ့ပြီးတော့အသက်23နှစ်အရွယ်ရှိတဲ့နော်လာပွေစီလက်နက်ကြီးထိမှန်တိဆုံးခဲ့တယ်လို့သိရပါတယ်။အလားတူဇွန်လ18ရက်နေ့မနက်9နာရီနဲ့ညနေ9နာရီ23မိနစ်အချိန်မှာလဲစေကောင်စီရဲ့ခလာရ264တက်ရင်မှ155မမ9လုံးနဲ့111မမဟာဝေဇာလက်နက်ကြီး၄လုံးပစ်ခတ်ခဲ့ရမှာချူအင်းလက်ကောက်ဝါကြောက်တန်းဒလားစိတ်ကျေးရွာများအနီးနဲ့ရေတွင်ကုန်းကျေးရွာတွေကိုကျရောက်ပောက်ခွဲခဲ့တာပါ။အဆိုပါလက်နက်ကြီးကျရောက်ပောက်ခွဲမှုကြောင့်ဤတွင်ကုန်းကြီးရွာမှစောဖာဟဲစောအေခုနဲ့အောင်တန်းစော်တို့ရဲ့နေအိမ်သုံးလုံးပျက်စီးခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီမူးစဲမှာဖမ်းမိတဲ့ပြန်ပေးဆွဲသူတွေဟာစစ်ကောင်စီတပ်ရဲ့တပ်မ99ကဘူမှုဘူကြီးနဲ့ဘူတွေဖြစ်နေတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စစ်ကောင်စီတပ်ထိန်းချုပ်တဲ့တရုတ်မြန်မာနယ်စပ်မူးစဲမြို့မှာပြန်ပေးဆွဲတာတွေလုပ်နေတဲ့တရားခဏ်တွေကိုစစ်ကောင်စီတပ်ကဖမ်းဆီးရမိပြီးတော့တရားခဏ်တွေဟာတပ်မ99ကဘူမှုဘူကြီးနဲ့ဘူတွေဖြစ်နေတယ်လို့ရွှေပြည်မြေသတင်းဌာနကဖော်ပြထားပါတယ်။ဇွန်လ18ရက်နေ့က CCTV မှတ်တမ်းကနေတစဉ်လိုက်လံစုံစမ်းနေရကနေကောင်းမှုလွယ်ရက်ကွက်ကအိမ်နံပါတ်ကမလ129မှာတပ်တေကံပစ္စည်းတွေနဲ့အတူဖမ်းမိတာလို့သိရပါတယ်။ဖမ်းဆီးရမိသူတွေဟာဘူမှုဟန်စင်ဆူ၊ဘူကြီးကျော်သူအောင်၊ဘူချမ်းမြင့်လင်းနဲ့ဘူမျိုးညီညီထွန်းတို့ဖြစ်ပါတယ်။မူစဲမှာပြန်ပြီးဆွဲခံရတာတွေမကြာခဏဖြစ်ပွားနေပြီးတော့ပြီးခဲ့တဲ့ဇွန်လ2ရက်နေ့ကလည်းမူစဲကလုပ်ငန်းရှင်တအူပြန်ပြီးဆွဲခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီစကားစားရဲ့အယောင်ဆောင်တရှိများမြို့ပြတော်လန်ရေးအဖွဲ့များအတွင်သို့ထည့်သွင်းစိတ်ဝင်နေတဲ့တဲ့င်းကိုတင်ပြပေးပါမယ်။စကားစားရဲ့အယောင်ဆောင်တရှိများမြို့ပြတော်လန်ရေးအဖွဲ့များအတွင်သို့ထည့်သွင်းစိတ်ဝင်နေကြောင်းလှိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကတင်ထုတ်ပြန်ထားပါတယ်။လှိုင်မြို့နယ်ပကဖဟာလွန်ခဲ့တဲ့တလကွဲကျော်ကသက်ဆိုင်ရာခရိုင်တာဝန်ခံနဲ့
ချိတ်ဆက်ကမစ်ရှင်တစ်ခုဖော်ဆောင်နိုင်ရန်ခရိုင်တာဝန်ခံထံသို့လိုအပ်တဲ့အသုံးဆောင်ပစ္စည်းများပေးအပ်ခဲ့ပြီးမယ်လေအကြောင်းအမျိုးမျိုးကြောင့်မစ်ရှင်ဖော်ဆောင်နိုင်ခြင်းမရှိတဲ့အတွက်မိမိတို့ပေးအပ်ထားတဲ့ပစ္စည်းများအားပြန်လည်တောင်းခံခဲ့ရမှာထောက်ပို့ရဲဘော်ဘက်မှလှိုင်ပကဖရဲ့ပစ္စည်းများအပြင်အခြားအပူပစ္စည်းလက်လုံမိုင်းအားအပူပေးအပ်မဲ့အကြောင်းဆက်သွယ်ပြောကြားလာတယ်လို့ဆိုထားပါတယ်လှိုင်ပကဖမှငင်းဆိုထားပြီးဖြစ်တော်လဲပစ္စည်းများပြန်လည်အနှံတဲ့နေ့မှာလှိုင်ပကဖဤပစ္စည်းများအပြင်4000ကော်ဘူးတဘူးအပူပါဝင်လာတဲ့အတွက်ကြောင့်လမ်းတွင်ဖွင့်ဖောက်စစ်ဆေးရာမှာ၎င်းဘူးဟာအပေါ်ယံလက်လုံမိုင်းကဲ့သို့ပြင်ဆင်ထားပြီးတော့အလုံးပိတ်ထားတဲ့အတွင်းမှာမိုင်းတဲစင်ကတ်အသုံးပြုထားတဲ့ GPS တစ်ခုပါဝင်လာတာကိုစီစစ်တွေ့ရှိရတယ်လို့ဖော်ပြထားပါတယ်။ထို့ဖြစ်စဉ်ကြောင့်ပစ္စည်းတွားရောက်ယူဆောင်တဲ့အဖွဲ့ဝင်များမှချက်ချင်းသတင်းပို့ကလမ်းမှာပစ္စည်းများအားဖျောက်ဖျက်ပစ်လိုက်တယ်လို့သိရပါတယ်။အထက်ပါဖြစ်စဉ်အားသုံးသက်ချက်အရာလှိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကဲ့သို့အခြားသောမြို့ပြပျောက်ကြားအဖွဲ့များအားအကြမ်းဖက်စစ်ကောင်စီမှနှီးမျိုးစုံဖြင့်ဖြိုခွင်းနိုင်ရန်အတွက်၎င်းတို့၏အယောင်ဆောင်တပ်ရှုများအားမြို့ပြတော်လှန်ရေးအဖွဲ့များအတွင်သို့ထည့်သွင်းစိတ်ဝင်နေတာကိုတွေ့ရှိရတယ်လို့ဆိုထားပါတယ်။အဲဒီအတွက်ကြောင့်တော်လှန်ရေးအဖွဲ့အစည်းများမြို့ပြပျောက်ကြားအဖွဲ့များအားလုံးအထူးသတိပြုကာလောက်ကန်ဆောင်ရွက်နိုင်ပါရန်လှိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှအလေးအနက်ထားတိုက်တွန်းထားပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းကောက်နှုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းစစ်သွေးနဲ့ Car Shadow ကပေးပို့ထားတာဖြစ်ပါရခင်ဗျာ။ရေဒီယိုအန်ယူဂျီသောတာရှင်များရှင်အခုဆက်လက်ပြီးရေဒီယိုအန်ယူဂျီရဲ့နောက်ဆုံးရပြည်တွင်သတင်းများကိုစောတဲလူနေမှဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ရစပြီး2024ခုနှစ်ဇွန်လ23ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုစတင်တင်ပြပေးပါတော့မယ်ပထမအဆုံးအနေနဲ့လူခွင့်ရေးဆိုင်ရာပြည်အောင်စုဝင်ကြီးနဲ့အမေရိကန်နိုင်ငံသား၏ဝင်ကြီးဌာနထိပ်တန်းအရာရှိတို့တွေ့ဆုံလိုက်တဲ့တဲ့တင်ကိုတင်ပြပေးသွားမှာဖြစ်ပါတယ်။မြို့သားညီညွတ်ရေးဆိုရာလူခွင့်ရေးဆိုင်ရာဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးအောင်မျိုးမေဟာနိုင်ငံသား၏ဝင်ကြီးဌာနဒုတိယဝင်ကြီးဦးမိုးစောဦးနဲ့အတူအမေရိကန်နိုင်ငံသား၏ဝင်ကြီးဌာန၏ထိပ်တန်းအရာရှိတဦးဖြစ်သည့် Principal Deputy Assistant Secretary Bureau of Democracy, Human Rights and Labor ဖြစ်သူ Mr. Robert X.ဂဲလ်ခရစ်နဲ့ဇွန်လ22ရက်နေ့မှာအမေရိကန်နိုင်ငံသား၏ဌာန၌တွေ့ဆုံခဲ့ကြောင်းလူ့ကိုယ်ရေးဆိုင်ဝင်ကြီးဌာနကတရင်ထုတ်ပြန်လာပါတယ်။အဆိုပါတွေ့ဆုံမှုမှာပြည်ထောင်စုဝင်ကြီးကလက်ရှိမြန်မာနိုင်ငံ၏လူ့ခွင့်ရေးခြေနေများဆိုးဝါးလာသည့်လေကြောင်းတိုက်ခိုက်မှုများအထူးသဖြင့်ရခိုင်ပြည်အတွင်းအရသာပြည်သူများအပေါ်အကြမ်းဖက်ဆဲအုပ်စုရဲ့ပြစ်မှတ်ထားအကြမ်းဖက်တိုက်ခိုက်နေမှုများအကြောင်းကိုတင်ပြဆွေးနွေးခဲ့ပါတယ်။အမေရိကန်နိုင်ငံဆိုရအနေဖြင့်အကြမ်းဖက်ဆဲအုပ်စုအပေါ်ယခုထက်ပိုမိုသောအရေးယူဆောင်ရွက်မှုများလှုပ်ဆောင်ရန်နှင့်မြန်မာပြည်သူများအပေါ်တိုက်ရိုက်အကျိုးရှိသောကူညီမှုများပေးနိုင်ရန်တိုက်တွန်းပြောဆိုခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်အရသာပြည်သူများအပေါ်အကြမ်းဖက်ဆဲအုပ်စုကကျူးလွန်နေတဲ့နိုင်ငံတကာရာဇဝတ်မှုများနဲ့ပတ်သက်၍ပုံမှုပြင်းထန်ပြီးပူပေါင်းဆောင်ရွက်မှုရှိသည့်စီးပွားရေးနှင့်လက်နက်တင်ပို့မှုပိတ်ဆို့ခြင်းပါဝင်ရေးယူဆောင်ရွက်မှုများထပ်မံတိုးမြင့်လှုပ်ဆောင်ရန်အကြမ်းဖက်ဆဲအုပ်စုကစနစ်တကျကျူးလွန်နေသည့်လူအခွင့်အရေးနှင့်လူသားချင်းစာနာမှုဆိုင်ရာအချက်အလက်များကြောင့်ထပ်ပြီးတိုက်ရှောင်လာကြသောသူများအာရမစစ်မှုထမ်းဥပဒေကြောင့်ထပ်ပြီးတိုက်ရှောင်လာသည့်လူငယ်မျိုးဆက်သစ်များကိုဒဏ်ရာကူညီမှုများအများဆုံးလှုပ်ဆောင်ပေးနိုင်ရေးဆွေးနွေးခဲ့တယ်လို့သိရှိရပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဌာနအနေဖြင့်မြန်မာပြည်သူများနဲ့အတူယက်တည်ပြီးယခုထက်ပိုမိုထရောက်သောအရေးယူဆောင်ရွက်မှုများနဲ့ကူညီမှုများလှုပ်ဆောင်သွားမည်အကြောင်းကတိပြုပြောကြားခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။ဆက်လက်တင်ပြပေးမှာကတော့ဝင်းနိမိတ်တာယုံစီဟာတော့ပြောင်းလဲတော်မူရတဲ့ဖြစ်စဉ်ကိုတန်ခါတော်တွေအနေနဲ့သီးခံခွင့်လွတ်မေးပြောင်းချဖို့တည်တူစီဟာတော့မိန့်ချလိုက်တဲ့တင်ပြဖြစ်ပါတယ်။ဝင်းနိမိတ်တာယုံစီဟာတော့ပြောင်းလဲရတဲ့ဖြစ်စဉ်ကိုတန်ခါတော်တွေအနေနဲ့သီးခံခွင့်လွတ်မေးပြောင်းချဖို့ရွှေကျင်သာသနာပိုင်တည်တူကပ္ပဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိစီဟာတော့ဒေါက်တာဘတ်တန်ဒညာနေတရာကအနိမစာပနာမှာဒီကနေ့မိန့်ကြားခဲ့တာဖြစ်ပါတယ်။ညင်မရတော့တဲ့အမကိုတစုံတယောက်မှားတဲ့အဲ့ဒီအမကိုတန်ခါတော်တွေကအားပေးမိရမရောအောင်ထပ်ပြီးတော့လည်းမမှားမိအောင်သီးခံခြင်းခွင့်လွှတ်ခြင်းမေ့ပျောက်ခြင်းဖြင့်ထိမ့်သိမ်းဆောက်ရှောက်တော်မူကြပါဖျားလို့ဒေါက်တာဘတ်တန်ဒညာနေတရာကမိန့်ကြားခဲ့ပါတယ်။ဒါအပြင်တိုင်းပြည်ရဲ့အခြေအနေကညီညွတ်မှုကရေးကြီးတဲ့အတွက်နိုင်ငံတော်အစိုးရနဲ့တန်ခါလက်မတွဲနိုင်ရင်တိုင်းပြည်ဟာဒုက္ခဖြစ်စရာအများကြီးရှိတယ်လို့လည်းတည်တခုစီရတော်ကတဆက်တည်းမိန့်ခဲ့ပါတယ်။တည်တခုစီရတော်ဟာကျန်းမာရေးစစ်ဆေးဖို့အတွက်ဆွစ်ဇာလန်နိုင်ငံကိုဂျွန်လ23ရက်နေ့မှာထောက်ခံမှာဖြစ်တာကြောင့်ဝင်းနိမိတ်တာယုံကြောင်းစီရတော်ဘတ်ဒန်ဒမိုနီတာပြည်ဝင်သားရဲ့အနိမစာဖနာကိုမတက်ရောက်နိုင်ဘူးလို့မိန့်ချခဲ့ပါတယ်။ဝင်းနိမိတ်တာယုံစီရတော်ပြန်လည်တော်မူခဲ့တဲ့ပြစ်ခတ်ခံရမှုမှာစီရတော်တွေပါဝင်တဲ့အကားကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကနောက်ခံနေပြစ်ခတ်တားဆီးခဲ့တယ်လို့စစ်ကောင်စီတရင်ထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စောမင်းထွန်းကပြောကြားထားကြောင်းသိရှိရပါတယ်ခင်ဗျာ။
မနီပူရာပြည်နယ်ကဖမ်းဆီးခံမြန်မာတွေအတွက်အသံထွက်ပေးကြဖို့အိန္ဒိယဖော်မြန်မာကတိုက်တွန်းလိုက်တဲ့သတင်းကိုဆက်လက်တင်ပြပေးသွားပါဦးမယ်။အိန္ဒိယနိုင်ငံမနီပူရာပြည်နယ်ကထောင်မှာဖမ်းဆီးခံထားရတဲ့မြန်မာပြည်သူ66ဦးလွတ်မြောက်ရေးနဲ့တရားမျှတမှုရရှိရေးတို့အတွက်အစာငတ်ခံဆန္ဒပြနေကြပြီးနိုင်ငံတကာကနှုတ်ဆက်နေတာကြောင့်အသံထွက်ပေးကြဖို့အိန္ဒိယဖော်မြန်မာကတိုက်တွန်းထားပါတယ်။ဇော်လ22ရက်နေ့မှာထုတ်ပြန်ထားတဲ့တိုက်တွန်းချက်အရအစာငတ်ခံဆန္ဒပြနေတာ9ရက်မြောက်နေ့ရှိပြီလို့သိရှိရပြီးဆန္ဒပြသူ99ဦးနဲ့66ဦးမှာဆက်လက်ဆန္ဒပြကြဆဲဖြစ်ပါတယ်။အဆိုပါ66ဦးနဲ့အသက်60ကျော်တဦးနဲ့50ကျော်တဦးမှာဒီနေ့22ရက်နေ့မနက်ပိုင်းမှာမလုံနိုင်တော့တဲ့အထိကိုယ်ခံအားနည်းသွားတာကြောင့်စိတ်ယုံတင်ထားရတယ်လို့သိရှိရပါတယ်။ဒါအပြင်စေကူတော်မှုခံနေရတဲ့အထိအခက်အခဲကြုံနေရသူတွေရှိနေကြပြီဖြစ်ပေမဲ့သူတို့ရဲ့လွတ်မြောက်ရေးအတွက်ဆက်လက်ဆန္ဒပြနေကြတာကြောင့်သူတို့ရဲ့အမြန်လွတ်မြောက်ဖို့အတွက်အသံထွက်ပေးကြဖို့အိန္ဒိယဖော်မြန်မာကတိုက်တွန်းပြောကြားထားတာဖြစ်ပါတယ်ခင်ဗျာ။အခုတခါပခုတ်ကူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးပြည်သူ့ကာကွယ်ရေးဆိုင်ရာအလုံယုံဆွေးနွေးပွဲကျင်းပတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါအောင်မယ်။ဇွန်လ22ရက်နေ့မှာပခုတ်ကူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးပြည်သူ့ကာကွယ်ရေးဆိုင်ရာအလုံယုံဆွေးနွေးပွဲကျင်းပခဲ့ကြောင်းပခုတ်ကူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးကတဲ့ရင်ထုတ်ပြန်လာပါတယ်။အလုံယုံဆွေးနွေးပွဲဟာပခုတ်ကူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးတာဝန်ခံကိုကျော်ဖေကဦးဆောင်ဆွေးနွေးခဲ့ပြီးပခုတ်ကူမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဒုတိယတာဝန်ခံမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဗန္ဒာရေးတာဝန်ခံနဲ့မျိုးနယ်အုပ်ချုပ်ရေးနေမြေတာဝန်ခံများမျိုးနယ်ပြည်သူ့ကာကွယ်ရေးနေမြေတာဝန်ခံများမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးရုံးအဖွဲ့ဝင်များတက်ရောက်ခဲ့ကြကြောင်းသိရှိရပါတယ်ခင်ဗျာ။ကောလင်းမြို့နယ်စေပေးဆောင်ပြည်သူများစားနပ်ရိက္ခာမိုးကတောက်သုံးရင်နဲ့စေဝါများလိုအပ်နေတဲ့တရင်ကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်းကောလင်းမြို့နယ်အတွင်းတောင်းနေချီသောစစ်ပေးဆောင်ပြည်သူများစာနယ်ရိတ်ခါမိုးကတောက်သုံးရင်နဲ့စေဝါများအရေးပေါ်လိုအပ်နေကြောင်းပြည်သူမှပြည်သူတို့ကောလင်းအဖွဲ့မှဖော်ပြထားပါတယ်။ဖေဖော်ဝါရီလတရနေ့မှစတင်၍ကောလင်းမြို့မှစစ်ပေးတင်းချောင်လာသောပြည်သူများဟာ2000ခန့်ရှိပြီးအစားအစာစံစီစာအဝတ်အထည်မိုးကတောက်သုံးရင်နဲ့စေဝါများလိုအပ်လျက်ရှိကစစ်ပေးဆောင်ပြည်သူများမှကိုဝင်တဲ့မတန်ဆွမ်းနဲ့ကလေးငယ်များလည်းပါဝင်ကြောင်းသိရှိရပါတယ်။မြို့ရဲ့လူ့ရေးအများပြားတင်းချောင်လာရခြင်းကြောင့်ထောက်ပံ့ကူညီနေတဲ့အဖွဲ့တွေကြိုးစားလုပ်ကိုင်ပေးနေကြပါမယ်။အခုအညီတွေလိုအပ်ဆဲဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။အခုနောက်ဆုံးအနေနဲ့စစ်ကောင်စီထိန်းချုပ်ထားတဲ့လာရှုံမြို့မှာလောင်ကစားရုံများဟာအာဏာမသိငင်ကထက်စဲစားခန့်တိုးလာတဲ့တဲ့တင်ပဲဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့လာရှုံမြို့မှာလောင်ကစားရုံတရာဝင်းကျင်တည်ရှိလာပြီးအာဏာမသိငင်ကထက်စဲစားလောက်တိုးလာတယ်လို့ရွှေပြည်မြေသတင်းဌာနကဖော်ပြထားပါတယ်။ရက်ွက်တိုင်းလောင်ကစားရုံတွေရှိလာပြီးအရင်ကလောင်ကစားရုံစဲရုံလောက်ရှိပြီးအခုတရာဝင်းကျင်လောက်ရှိလာကပေါ်တင်ဖွင့်ထားတဲ့လောင်ကစားရုံတွေ KDB ရဲ့အထက်ပိုင်းမှာပေါင်းဖွင့်တဲ့ရုံကြီးတွေလည်းအများကြီးရှိတယ်လို့သိရှိရပါတယ်။ရက်ွက်ခုနှစ်မှာလောင်ကစားရုံအများဆုံးရှိပြီးပေါ်တင်ဖွင့်ထားတာ6ရုံရှိတယ်လို့သိရှိရပါတယ်။လောင်ကစားရုံအများစုကိုတရုတ်စီးပွားရေးသမားတွေကပိုင်ပြီးအချို့လောင်ကစားရုံကြီးကိုတော့တရုတ်စီးပွားရေးသမားနဲ့စစ်ကောင်စီအကြီးပိုင်းအချို့ကပိုင်တယ်လို့အဲ့ဒီရုံတွေမှာအလုံးလုံးကိုင်နေတဲ့ဝန်ထမ်းတွေစီကသိရှိရပါတယ်။ဒါအပြင်လောင်ကစားရုံနေတဲ့အပေါင်ခံတဲ့အဆိုင်တွေလည်းဖွင့်လှစ်ထားပြီးလာဆော့တဲ့သူအများစုကလောင်ကစားရှုံးတဲ့ကဖုံးဆိုင်ကလေးပေါင်ပြီးဆက်ဆော့ကြတယ်လို့ဖော်ပြထားပါတယ်။လောင်ကစားရုံအများစုကတော့24နာရီပတ်လုံးဖွင့်လှစ်ထားပြီးဝန်ထမ်းတွေကိုနှစ်ဖွဲ့ခွဲပြီးနေဆိုင်ညဆိုင်ဝန်ထမ်းအလှည့်ကျအလုံးဝင်ကြတယ်လို့ဆိုပါတယ်။အလားတူစစ်ကောင်စီထိန်းချုပ်နေမည်ဖြစ်တဲ့ကျောင်းမဲမြို့မှာလည်းလောင်ကစားဝိုင်းဖွင့်တာကြောင့်ခိုးမှုလူရဲမှုတများမှုတွေမကြာခဏဖြစ်ပွားလေ့ရှိတယ်လို့သိရှိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့တဲ့တွေကိုတော့ Radio Energy သတင်းတော့မင်းစစ်သွေးနဲ့ Carshall တို့ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်စောတဲလူနေပါ Radio UNG မှာဆက်လက်တင်ပြနေပါတယ်ရှင်။အခုဆက်လက်ပြီးမြန်မာနယ်ဦးခရိုနီကယ်ဇွန်27မြင်တွင်တန်ခါတို့နှင့်နိုင်ငံရေးဆွနယ်မှုဆိုတဲ့ဆောင်းပါးကိုမင်းယူမှဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မြန်မာနယ်ဦးခရိုနီကယ်ဇွန်27မြင်တွင်တန်ခါတို့နှင့်နိုင်ငံရေးဆွနယ်မှုဗုဒ္ဓဘာသာဝင်တန်ခါတော်အရေးအတွက်သိင်္ဂနန်းရှိတဲ့မြန်မာနိုင်ငံမှာနိုင်ငံရေးဖြစ်စဉ်တွေအရေးခင်းတွေလူမှုအုံကြွမှုတွေလို့ဖြစ်ပျက်တွေမှာယဟန်တန်ခါတွေရဲ့ထောက်ခံမှုသဘောထားပြောဆိုမှုတွေကအတိုင်းအတာတစ်ခုထိတည်ရောက်မှုရှိနေတာမျက်မှောက်ခေတ်သမိုင်းဖြစ်ပျက်တွေမှာတွေ့ရမှာဖြစ်ပါတယ်။လွတ်လပ်ရေးကြိုးပမ်းမှုကာလမှာနိုင်ငံရေးကိုစိတ်ဝင်စားတဲ့နိုင်ငံလွတ်လပ်ရေးအတွက်စိတ်အားထက်သန်တဲ့ယဟန်တော်တချို့ရှိခဲ့ပါတယ်။ဥဥဒ္ဓမဥဝိဇာရစတဲ့ဆရာတော်တွေကနေချက်အစိုးရကိုအန်တုခဲ့ကြတာဖြစ်ပါတယ်။ဗုဒ္ဓဘာသာရဲ့လမ်းညွှန်မှုအရာတော့တန်ဃာတွေအနေနဲ့လောကီကိစ္စတွေမှာဝင်ရောက်ဆွတ်ဖက်ခြင်းပါဝင်ဆောင်ရွက်ခြင်းဟာဝီနီးနဲ့မညီသလိုအားပေးခြင်းလည်းမရှိပါဘူး။ဒါ့ပေမဲ့အများပြည်သူလူထုရဲ့အ
လှူထောက်ပံ့မှုနဲ့ပရိယတ္တိပရိပတ္တိစတဲ့တာဝန်တွေကိုထမ်းဆောင်နေကြတဲ့ယဟန်တန်ဃာတွေအနေနဲ့လူတို့ရဲ့ဒုက္ခဘေးအန္တရာယ်ကြာရောက်နေတဲ့အခြေအနေမျိုးတွေမှာဝင်ရောက်ထိမ့်သိမ်းပေးကြတာမျိုးအချို့သောအခြေအနေမှာဥဆောင်ပါဝင်ကြတဲ့အခြေအနေမျိုးတွေတွေ့ရမှာဖြစ်ပါတယ်။ဖာစာပါလာခင်နဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခင်မှာတော့ဗုဒ္ဓဘာသာဖုံးတော်ကြီးတွေရဲ့နိုင်ငံရေးလှုပ်ရှားမှုကကြီးကြီးမားမားဖြစ်ရတွေမတွေ့ခဲ့ရတော့လဲ1988ခုနှစ်စစ်အာဏာသိမ်းပြီးနောက်မှာ1990ခုနှစ်တွေမှာတော့ယဟန်တန်ဃာတွေကစစ်တပ်ကိုကန်ဆောင်ခဲ့တဲ့အဖြစ်အပျက်တွေမန္တလေးမြို့တို့မှာဖြစ်ပျက်ခဲ့တာဖြစ်ပါတယ်88အရေးခင်းမှာယဟန်တန်ဃာတော်တွေနိုင်ငံရေးလှုပ်ရှားမှုကိုဥဆောင်ခဲ့ကြတာမဟုတ်ပေမဲ့လူတို့အများအပြားအသက်ဆုံးရှုံးကြရတဲ့အဖြစ်အပျက်တွေစားဝတ်နေရေးကြက်တဲမှုတွေကိုကြားသိမြင်တွေ့နေရကစာနာမှုနဲ့နိုင်ငံရေးနယ်ပယ်တဲ့အချို့ကဝင်ရောက်လှုပ်ရှားလာကြတာဖြစ်ပါတယ်1990ခုနှစ်တွေပြီးနောက်မှာတော့2009ခုနှစ်စက်တင်ဘာမှာဖြစ်ပွားတဲ့ရွှေဝါရောင်လှုပ်ရှားမှုကတန်ဃာတွေဥဆောင်တဲ့နိုင်ငံရေးလှုပ်ရှားမှုလို့ဆိုရလောက်အောင်ကြီးမားတဲ့လှုပ်ရှားမှုကြီးတစ်ခုဖြစ်ပြီးနိုင်ငံတကာအထိရောက်ရှိလောက်အောင်ထင်ရှားတဲ့နိုင်ငံရေးလှုပ်ရှားမှုတစ်ခုအဖြစ်အတိမတ်ပြုကြရတာဖြစ်ပါတယ်ငင်းချမ်းစွာဆန္ဒပြမှုမေတ္တာပို့သစီတန်းလမ်းလျှောက်ဆန္ဒပြတဲ့တန်ဃာတွေကိုနမတ်တုံးနဲ့ရိုက်တနတ်နဲ့ပြစ်ခတ်ဖြိုခွင်းဖုံးတော်ကြီးကျောင်းတွေဝင်ရောက်စီနင်ဖမ်းဆီးတာတွေကစစ်အစိုးရရဲ့ယဟန်တန်ဃာတွေအပေါ်ပြုမှုပုံကိုထင်ရှားစေခဲ့တာဖြစ်ပါတယ်ရွှေဝါရောင်ရေးခင်းနောက်ပိုင်း2010ရွေးကောက်ပွဲဖြစ်ပေါ်လာပြီးနောက်မှာနိုင်ငံရေးလှုပ်ရှားမှုအတိုင်းအတာတစ်ခုထိလွတ်လပ်လာခဲ့ပြီးယဟန်တန်ဃာတွေကြားစစ်အစိုးရစစ်တပ်နဲ့အာဏာရှင်ကိုဆန့်ကျင်တဲ့အမြင်ရှိတဲ့တန်ဃာတွေသာမကအမျိုးဘာသာသာသနာဆိုတဲ့ကိုလိုနီခေတ်ကကျွေးကြော်တန်ကိုပြန်ဖော်ထုတ်ပြီးအမျိုးသားရေးအစွန်းရောက်တဲ့မျိုးချစ်ယဟန်တန်ဃာအဖွဲ့အစည်းတွေမဘာသာလို့အတူကောက်ခေါ်ဆိုတဲ့အဖွဲ့အစည်းတွေကြဲကြဲပြန့်ပြန့်ထူထောင်လာခဲ့ကြတာဖြစ်ပါတယ်မဘာသာအဖွဲ့တွေကအစ္စလမ်ဘာသာဝင်ဆန့်ကျင်ရေးနဲ့အတူဗမာလူမျိုးကြီးဝါဒအာဏာရှင်တွေကိုထောက်ခံအားပေးတဲ့အင်အားစုဖြစ်လာခဲ့ပြီးနောက်ဗုဒ္ဓဘာသာယဟန်တော်အဖွဲ့အစည်းတွေနဲ့စစ်အာဏာရှင်ဆန့်ကျင်ရေးအင်အားစုတွေအကြားဆက်ဆံရေးအေးစက်ခဲ့ပြီးတခါတရံရန်လိုတဲ့အနေအထားမျိုးအထိရောက်ရှိခဲ့တာဖြစ်ပါတယ်တန်ဃာအဖွဲ့အစည်းတွေအနေနဲ့2021ခုနှစ်စစ်အာဏာသိမ်းမှုဖြစ်ပွားပြီးနောက်လှုပ်ရှားမှုတွေမှာကြဲကြဲပြန့်ပြန့်ပါဝင်လာတာမတွေ့ခဲ့ရပါဘူးအချို့သောတတိပုဂ္ဂလတန်ဃာတဦးချင်းနဲ့အချို့တန်ဃာတမကအချို့သာပါဝင်ခဲ့တာကိုတွေ့ခဲ့ရပါတယ် NLD အစိုးရလက်ထက်တခြားဗုဒ္ဓဘာသာယဟန်တန်ဃာအဖွဲ့အစည်းတွေနဲ့အေးစက်ခဲ့တဲ့ဆက်ဆံရေးစစ်အာဏာသိမ်းပြီးနောက်တရားစီဖြစ်နေခဲ့တဲ့ဆက်ဆံရေးနဲ့အခုလက်တလောပရိယတ်တိနယ်ပယ်မှာကြီးညိုလေးစားခံရတဲ့ဆရာတော်တပါးကိုစစ်တပ်ကတနက်ပစ်ခတ်ခံရမှုကြောင့်အသက်ဆုံးရှုံးရတဲ့အဖြစ်ကတန်ဃာတွေအနေနဲ့စစ်တပ်ကိုစန့်ကျင်ကြဖို့အစပြုမှုတစ်ခုဖြစ်စီမလားလို့မျှော်လင့်ချက်တွေထွက်ပေါ်လာတာတွေ့ရပါတယ်1990ကျော်ကာလတွေတုန်းကလိုပရိကံဆောင်ခြင်းစစ်တပ်အတိုင်းအဝါနဲ့ကင်းရှင်းအောင်နေထိုင်ခြင်းအလှလက်မခံခြင်းစွန်းစားမကြွရောက်ခြင်းစတဲ့လှုပ်ရှားမှုတွေပေါ်ထွက်လာမလားဆိုတဲ့မျှော်လင့်မှုတချို့လည်းပေါ်ထွက်လာခဲ့ပါတယ်စစ်ကောင်စီအနေနဲ့အဖြစ်ပြက်ဖြစ်ပွားတဲ့ရက်မှာအခုဖြစ်ရက်ကိုဖုံးကွယ်ဖို့ကြိုးစားခဲ့တော်လဲနောက်တစ်ရက်မှာဖြစ်ပြက်ပုံအချက်လက်မှန်ကိုမျက်မြင်ကိုယ်တွေ့ကြုံခဲ့ရတဲ့ဆရာတော်ကြီးကဖွင့်ပြောခဲ့တဲ့နောက်တန်ဃာတို့ရဲ့ဆန့်ကျင်မှုကိုအတိုင်းအတာတစ်ခုထိသဘောပေါက်လာပုံရပြီးစုံစမ်းစစ်ဆေးမှုလုပ်မယ်ဆိုတဲ့ပြောဆိုချက်တွေပေါ်ထွက်လာခဲ့ပါတယ်စစ်ကောင်စီတပ်တွေအနေနဲ့နိုင်ငံအနှံ့အပြားချောင်းမြောင်းတိုက်ခိုက်ခံရတဲ့တာရကဖြစ်ရက်တွေရှိနေတာကြောင့်တစုံတရာတင်ငါမကင်းဖြစ်မိတာနဲ့မိမိတို့ဘက်ကလက်ဦးအောင်ပြစ်ခတ်တပ်ဖြတ်လေးရှိပြီးဒီလုပ်ပုံလုပ်နည်းမျိုးကိုအထက်ကလည်းသဘောပေါက်ခွင့်ပြုထားတဲ့အနေအထားမှာဆရာတော်ပါလာတဲ့ကားကိုတားလို့ရက်မပေးယုံတတ်တတ်နဲ့ကားခေါင်းငန်းကယင်မောင်းကိုပြစ်ခတ်တပ်ဖြတ်ခဲ့တာသာဖြစ်ပါတယ်၎င်းတို့စစ်ကားတွေကိုချောင်းမြောင်းပြစ်ခတ်တာဂျားဖြတ်တိုက်ခိုက်ခံရတာမျိုးတွေရှိခဲ့တာကြောင့်ရန်သူလားအယက်သားလားဆိုတာအတိမပြုတ်နိုင်ပဲနဲ့အခုလိုလက်ဦးမှုယူပြီးပြစ်ခတ်ခွင့်ရှိတယ်ဆိုတာကိုစစ်ကောင်စီရဲ့စစ်တပ်ဘက်ကအရာရှိအစင်းစင်းကလက်ခံသဘောတူထားပြီးဖြစ်ပါလိမ့်မယ်။သို့ပေမဲ့အခုဖြစ်ရမှာအသက်ဆုံးရှုံးရသူကတာမန်အညတရရက်သားတဦးမဟုတ်ခဲ့တဲ့အဖြစ်ကစစ်ကောင်စီအဖို့ပိဆက်ရမယ့်တန်ဖိုးကကြီးမားမယ့်အနေထားလည်းဖြစ်နေပါတော့တယ်။ယခုတဖန်ရေဒီယို UNG ရဲ့တိုင်းသားဘာသာစကားအစီအစဉ်အနေနဲ့ချူချင်းမာသာစကားခွဲတစ်ခုဖြစ်တဲ့မူမာသာစကားဖြင့်သတင်းထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုရေဒီယိုအယူဂျီနဲ့ချူချင်းမာသာစကားထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်။ဖိနောက်တူနမရိုင်းနော်ตุงกุกุมพรัมกุลามกุเล็กพีจอมบุคยามกุเล็กทุมหุมอุงทุรีมีไงบักคานี้ตุงวังทุรีเลจู
मदुबिंग ओपक्या खामाया छक थुमलापछि छिनि नङो रागु जिमो जुतिया खालाया फ्याला फिकिप युहा कोंगवि दैने मदुबाना ओप जिमो निङाइबा ओपिनि अखिबिना लिजु मिन्दामंग रयुं क्वि अनन्ना केसि ख्यांसुंग रिसने खोख्यां रिफा इओ शेरि थुलक पिजिमो जुतिया अखथुमना लिजु मदुबिमांग रयुं ntungkana pho dongkia shitmat asina opiji mawri atungwe singkano mingai bai opkini khukhumadu bima rong opkia khamaya phyak thumla phi rana opkiji ya chenyi nong no angru syung ka mra se khenglung ri yodnga jombu khya shali khrin hum thung chhokini mukhya ko angdo tung kana dune chim brother hu operation jia madubi mangro dune mituka gene mukhya shali ko hum achunumaya thumi chulo kyakini asina tungka na kung leju arkha tatto eela yo army chutya hi se kora ka angbum riphi tudukri jia chinyi nong no britkini tungka na leju se kora ka angbum ringa awu u alim bai na athuna pina omamong leju thumi chuna kamuphani khyokho amsung dangla sipdang of kya mangro riong etkia मदुपिमा रोंगलेजु खालाया फ्याला फिगि खामाया फ्याक थुमला फि जुतिया सिप्युहातुमत ओमना ओपकिनी मिन्दामंग रोंग ओपकिया पिरो अमशायुंग लेजु पुपुइ नने उपेक्थेकिया नन्नागा फ्वा ख्यांसुंग रोइसुकिजा फना ओपकिनी सुका ख्यारुलेजु आंगबायरियाकेने पुपुइ निना नागुंग कनो तिने केलोकिया अंगपे नागुंग कनो अमसुक्याकिजा प्रिक्विनी मिन्दामंग रोंग अशिनाक्याकियाम नेना लेजु हिमखिन रिंग करों हिमखिम फा क्रोंग दांग हिंग नेता अचुना ना ना आंपे ना का ख्यांगलेजु सिंगनु सिदुई कामिसुंग अक्यागु अमिसि बाया अदम ना ओपकी जिया प्रिक्विनी अचुना केसिक पुंगयुंग ई ओ कई बाय पोइगिया ए गौरी के बाय बिनो वना ए गौरी के बाय फसा युरिया नुरिया सुगुंग कनो पोइसे हे कदु बाय नोना आंगिया प्याम थामबा जिया छिन हेयर ऑर्गेनाइजेशन द कनो अप्रिना ओपकिनी अटुबे मिन्दामंग रो अक्रुंग लेजु मुदुकाना फ डोंगकिया ख्यांग दमअदता दुमदुबाने नमय फ शिंगनु शेतुरिला ए ओबाय खोरिया दमअथुना ओपकिजिया अमिपेन्ना ओपकिनी ख्योखु मदुबिमांग रोंग टुंकाना रिया फ लेजु मंग रोंग कनो डोंगकिया अश्रितमा लंपा चोया अशिना ओपकिजिया मन्ना ओपकिनी ब्रिब्रिका जोंबुख्या आंगदो दंग कनो दिने मदुबिमांग रोंग टुंकाना रि ओमलसि मंग रो खानुंग कनो पिरोयुंग डोंगकिया अश्रांग बाजु लेजु दमकी याकिनी अचुंग हुप सिकिया नुनु लेजु अखगुप ख्रेत की बता दमदुबा निने अरो लेजु आंगनिया फुपिना ओपकी जीपी मदुबी दंगा लोकयांग थुरियुंग अमरुना ओकिनी चुटेया अहेक पोयबा किया तुंगकाना फ डोंगकिया खुख्यांग लेजु दमबा ररो सि नमिय फ थुगिया खोरी आदम थुकी जिया अमेप्रेना कमाउ निगाम थिनतुइने अचुंगन थुमिंगा लेजु अशिमंग याखानी यमा खुक्रुंगला ख्योखोंने मप्या ख्योसा ख्यांगनिबान अयो थिसिना अंगायना रि आयो माइसजिया सिंगनो ब्रेनथनि लुबा फैनाबान रायने अंब खुकुम तंगसि मबखुयु खेंगलुक पोय रिफा ख्यांग अदम असना अलिमना अपकिनि लेममाइनस्ला केक्सक थेगिया खेंगलुंग रिलेजु आंगलुंग कदंग उने आंगशो आग्लम अकुलुम अखांग अम्बुचिया अमिंगख्राना ओपकिनी लेममाइनस्ला खेंगलुक पोय रिलेजु अजाव अमिंगटुंका नामना अमहुन रियु अतुबखछु अमिंगटुंका नाका अमहुन रियु हुनिंगने अजुन रिया हुनु रोग अग्यागु खेंगलुक पोय रिजु अइया क्याउनो जिया नाइना वाइ थुखानी केक्सक थेगिया खेंगलुक पोय रिला लेममाइनसुरी यापना ररोना सुंगोन टाउना मियोम खिनारी कबीवाय ओवाया अकदमा केकथे उने ख्यांगरी अमिलिनबाय अमिथुन अमाइवाया क्याक्सा हिंगिनी नंगा ओमनाका पेयुंगा ओवाया अचुनमैमैरी नहु अक्याकु अहि ख्यांगा नमथिन दुवाय चुना गगेने नंगा फोफिंग ओवाय काक्या खांगलेजु बैनाक तुमात बिने अचुना मोंगलामरी हिमसीक्या अंगबुमा नमथिनबाय Oh
ီကနေ့ကတော့ဒီညနေပဲ Radio and News ရဲ့အစီအစဉ်တွေကိုခေတ္တရ延လိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်တွေမှာပြန်လည်ဆိုပြကြပါလို့ရှင် Radio and News ကိုမနေ့ပိုင်း၈နိုင်ခွဲမှာလိုင်းတူ16မီတာ19.3 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါသေးတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါတယ်ရှင်။အရေးတော်ပုံအောင်ရမည်။